မင်္ဂလာပါဗျာ Magic Excel နဲ့ကြိုဆိုလိုက်ပါတယ်ကျွန်တော်အောင်သူပါကျွန်တော်ဒီနေ့ပြောပြချင်တဲ့ function က Office 365 Excel function dictionary ထဲမှာပါဝင်တဲ့ average function အကြောင်းပဲဖြစ်ပါတယ်အဲ့တော့ပထမဆုံး function ရဲ့နာမည်က average ဖြစ်တယ် average function ကတာမန် user တွေရော advanced Excel user တွေရောသုံးတဲ့ function ဖြစ်ပါတယ်သူကတော့ပြန်မြရှာဖွေခြင်းသုံးတာဖြစ်တယ်ပြန်မြကိန်းတွေရှာဖွေတဲ့အခါမှာ average function ကိုကျွန်တော်တို့အသုံးပြုနိုင်ပါတယ်ကောင်းပြီအဲ့တော့ average function အသုံးပြုပုံကိုလေ့လာကြည့်အောင်ဒီသင်ခန်းစာလေးမစတင်ခင်မှာကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လုပ်ထားပေးကြပါအောင်ဒီလိုသင်ခန်းစာလေးတွေကိုကြိုက်နေတတ်တယ်ဆိုရင်လည်း like share လေးလုပ်ပြီးတော့မျှဝေသွားနိုင်ပါတယ်ကဲတော့အားလုံးကြည့်အောင်ဗျာနော်အဲ့တော့ကျွန်တော်ကဒီနေရာမှာ formula တွေရှိတယ်ဒီ formula တွေကိုအခုလို control key ကိုဖိပြီးတော့ select မှတ်လိုက်ပါမှတ်ပြီးသွားရင် keyboard ကနေ delete နဲ့ဖြတ်လိုက်ပါအဲ့တော့ January လမှာစုစုပေါင်းတန်ဖိုးကိုရှာခြင်းတယ်ရန်ကုန်မြို့ရဲ့ရောင်းအားမြစ်ကြီးနားရဲ့ရောင်းအားမကွေးစသဖြင့်မြို့လိုက်ကျွန်တော်ဒီနေရာမှာမှတ်ထားပါတယ်အဲ့တော့ဒီကိန်းတွေဒီမှာရှိနေတဲ့မြို့เนาะ6မြို့ရဲ့ရောင်းအားကိုကျွန်တော်တို့ကပြန်မြရှာခြင်းတယ်ဆိုရင်တော့ average function ကိုသုံးနိုင်တယ်အဲ့တော့ကျွန်တော်ကဒီနေရာမှာ January လ February လ March လ3လပေါင်းကို average ရှာဖွေမှာဖြစ်တယ်ဒါကြောင့်မလို့အခု3ခွက်ကို select မှတ်လိုက်ပါမှတ်ပြီးသွားရင် equal AV เนาะ E AVE လို့ရိုက်လိုက်တာနဲ့ AVE နဲ့စတဲ့ function တွေကို function library box ထဲမှာဖော်ပြပေးတယ် average function ဒီဒုတိယနေရာမှာရှိတယ်ဒါကြောင့်မလို့ down arrow နှိပ်မယ် tab ခုံမယ်ခုံပြီးသွားတဲ့ပြိုင်နက်ကို average ရှာဖွေခြင်းတဲ့ကိန်းတွေကိုအခုလိုမျိုး select မှတ်လိုက်မယ်မှတ်ပြီးသွားရင် control နဲ့ enter နဲ့နှိပ်ပါ control နဲ့ enter နဲ့နှိပ်လိုက်တာနဲ့ average ရှာဖွေပေးမှာဖြစ်ပါတယ်အဲ့တော့စုစုပေါင်းတန်ဖိုးတွေကိုလည်း average ရှာခြင်းတယ်ဆိုရင်တော့ကျွန်တော် select မှတ်လိုက်ပါเนาะ select မှတ်ပြီးတော့တဲ့ပြိုင်နက် equal AVE down arrow နှိပ်မယ် tab ခုံမယ်ပြီးရင်တော့ဒီကိန်းသုံးလုံးကိုကျွန်တော်တို့ select မှတ်လိုက်ပါဒါဆိုရင်အစိမ်းရောင်ကွက်မှာရှိနေတာကရန်ကုန်မြို့ရဲ့3လစာပြန်မြရောင်းအားဖြစ်ပါတယ်ဒီအောက်ကွက်မှာရှိနေတာကတော့ကျွန်တော် January လရဲ့ပြန်မြရောင်းအားဖြစ်ပါတယ်ကောင်းပါပြီကျွန်တော်ရှင်းပြပေးချင်တာကတော့ average function အကြောင်းကဒီလောက်ပါပဲကျွန်တော်ရဲ့ဗီဒီယိုသင်ခန်းစာတွေကိုအချိန်ကုန်ခံပြီးတော့လေ့လာပေးတာကျေးဇူးတင်ပါတယ်အလုပ်အကိုင်တွေအဆင်ပြေကြပါစေနောက်ပိုင်းသင်ခန်းစာတွေမှာကျွန်တော်ပြန်တွေ့ကြမယ်ဗျာ